အခုအပိတ်နေထွက်တဲ့ပုံတွေကိုမျှဝေပြီးမြောက်ကြောက်ရောဂါစသဖြင့်မျှဝေထားကြပါတယ်အနောက်နိုင်ငံတွေမှာလည်းလူနာတွေတွေ့နေရပြီဆိုတော့ကိုဗစ်အလွန်ကပ်ရောဂါကမြောက်ကြောက်များဖြစ်လာမလားဆိုတာကိုစိုးရိမ်နေကြပါတယ်မေလ22ရက်နေ့ကနေစပြီးမြောက်ကြောက်တွေ့တဲ့အဖွဲ့ဝင်နိုင်ငံတွေကWHOကိုအကြောင်းကြားခဲ့ပါတယ်စီးရင်တွေအရဆိုရင် 2022ခုနှစ်မေလ26ရက်နေ့အထိနိုင်ငံပေါင်း22နိုင်ငံမှာတွေ့နေရပါပြီအတည်ပြုထားတဲ့လူနာပေါင်း92ယောက်ရှိပြီးတန်တရားလူနာ26ယောက်ရှိပါတယ်တည်ဆုံးတဲ့လူနာတွေတော့မရှိသေးပါဘူးဒါပေမဲ့ဒလူအရှိုကတော့လူနာနဲ့ပြန့်နှံ့တဲ့နိုင်ငံကဒီထက်ပိုများလာနိုင်တယ်လို့ခန့်မှန်းထားပါတယ်ယောဂအခြေအနေကိုလည်းအချိန်မီသတင်းပို့ဖို့ကိုလည်းတက်လက်ထားပါတယ်လက်ရှိမှာဖြစ်တဲ့မြောက်ကျောက်ယောဂရဲ့ထူးခြားချက်တ
ငံတွေမဟုတ်ပါဘူး။ဒီယောဂါကအာဖရိကနိုင်ငံတွေမှာအတွေ့ရများပါတယ်။ Endemic နိုင်ငံတွေလို့ခေါ်ပါတယ်။ပုံမှန်လဲဒီ Luna ရှိတတ်တဲ့အပြင်ခုလိုတခြားနိုင်ငံတွေမှာဖြစ်နေတဲ့အခြေအမှလည်းသူတို့စီမှာ Luna ရှိနေပါတယ်။ဥပမာနိုင်ဂျီးရီးယားမှာဆိုရင်ဒီနှစ်ဇန်နဝါရီလအစကနေဧပြီလကုန်အထိကိုလူနာ46ယောက်ရှိပါတယ်။ကင်မရွန်မှာဆို2021ဒီဇင်ဘာ15ရက်နေ့ကနေပြီးတော့2022ဖေဖော်ဝါရီ22ရက်နေ့အထိလူနာ25ယောက်ရှိပါတယ်။ဖြစ်နေကြနိုင်ငံတွေမှာလူနာတွေ့ရတာမဆန်းပေမဲ့ဖြစ်နေကြမဟုတ်တဲ့အနောက်နိုင်ငံတွေမှာတွေ့ရတာဆန်ပါတယ်။နောက်တစ်ချက်ကလက်ရှိအနောက်နိုင်ငံတွေမှာတွေ့ရတဲ့လူနာတွေကခရီးသွားရာဇဝင်မရှိပါဘူး။ဆိုလိုတာကအာဖရိကနိုင်ငံတွေကိုသွားထားလို့ယောဂပါလာတာမျိုးမဟုတ်ပါဘူး။နောက်ဆုံးတစ်ချက်ကလူနာအများစုက MSM လို့ခေါ်တဲ့အမျိုးသားချင်းလိင်တူဆက်ဆံတဲ့သူတွေဖြစ်နေတာပါ။ဒီလိုဆိုလို့မြောက်ကျောက်ကလိင်ကတဆင့်ကူးဆက်တတ်တာမျိုးတော့မဟုတ်ပါဘူး။လိင်ဆက်ဆံမှုမရှိလဲယောဂရှိသူနဲ့အနီးကပ်ထိတွေ့ရင်လည်းကူးဆက်နိုင်ပါတယ်။မြောက်ကျောက်ကပြင်းထန်လာနိုင်သလားဆိုရင်တော့လက်ရှိတွေ့နေရတာကမပြင်းထန်တဲ့အမျိုးအစားပါ။မြောက်ကျောက်မှာ West African Clade ရဲ့ Congo Basin Central African Clade ရဲ့ဆိုပြီးတော့နှစ်မျိုးရှိပါတယ်။လက်ရှိအချိန်ထိတွေ့ထားတဲ့မြောက်ကျောက်က West African Clade ပါ။သူက Congo Basin Central African Clade အနေနဲ့ရှင်ရင်တည်နှုန်းက 3.600 ဂိုင်နှုန်းပဲရှိတဲ့အတွက်အချိန်နေမစိုးလောက်ဘူးလို့မှန်းထားပါတယ်။မြောက်ကျောက်သဘာဝကနှစ်ဘက်ကနေ4ဘက်လောက်အထိနေရင်တက်တာသွားပါတယ်။ကလေးငယ်လေးတွေ၊ကိုယ်ဝန်ဆောင်တွေ၊ခုခံအာမကောင်းတဲ့သူတွေဆိုရင်တော့ပြင်းထန်တတ်ပါတယ်။အများစုမှာတော့မပြင်းထန်တတ်ပါဘူး။အမျိုးသားချင်းမတူပေမဲ့ကြောက်ကြီးကောက်ွယ်စီထိုးထားတဲ့သူတွေမှာမြောက်ကျောက်ဖြစ်နိုင်ခြေကို85ရာခိုင်နှုန်းရှော့ချပေးနိုင်ပါတယ်။ဒါပေမဲ့ကြောက်ကြီးက1980မှာကလေးကကဘာမှအမြင့်ပြတ်သွားပြီးဖြစ်လို့လူလူကြားထဲမှာကြက်ကြက်ပြက်ပြက်ကောက်ွယ်စီမထိုးပေးတော့ပါဘူး။လွန်ခဲ့တဲ့နှစ်40 50လောက်ကထိုးခဲ့တာနောက်ဆုံးပဲဆိုတော့အင်္ဂါမိဘတွေကတော့ထိုးပေးတာဖြစ်နိုင်ပါတယ်။ဒါပေမဲ့စိတ်မပူပါနဲ့။ဒီကောက်ွယ်စည်းကတချို့သုတေသနဌာနတွေမှာရှိနေတဲ့အတွက်လူအပ်လာရင်ထပ်ထုတ်လို့ရပါတယ်။နောက်ပြီးမြောက်ကျောက်အတွက်2019ခုနှစ်ကလေးကကောက်ွယ်စည်းတစ်မျိုးကခွင့်ပြုချက်ကျပြီးသားပါ။ကြက်ကြက်ပြက်ပြက်မထိုးရသေးတာပဲရှိတာပါ။လူအပ်လာရင်ဒါကိုလည်းပြုပြင်မြုံမှန်မှုတွေလုပ်ပြီးထပ်ထုတ်လို့ရနိုင်ပါတယ်။လူမှုကွန်ရက်မှာတွေ့ရတဲ့မြောက်ကျောက်ရဲ့ပုံတွေမှာကိုမအပိတ်တွေအကွက်တွေထတာကိုကြည့်ပြီးအကြောက်လုံးနေကြမှာပါယောဂါကစောင့်ကြည့်ရအောင်မှဖြစ်တဲ့အတွက်သိလည်းမစိုးရင်ကြပါနဲ့ပပရော့ရော့လည်းမနေကြပဲသတင်းတွေကိုအမြင်နားဆွင့်နေပါကျမရီဝန်ထမ်းတွေရဲ့အကြံပေးချက်တွေကိုလည်းနားထောင်ပါလို့အကြံပေးချင်ပါတယ်ဒီဆောင်မကို Hello Head Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်ကြည့်ရှုသူအားလုံးကဲယောဂါဘေးမှာကွင်ဝေးကြပါစေကျေးဇူးများတင်ပါတယ်ရှင်